လီဗာပူးအသင်းကြီးပြကလော့ကချက်စီအသင်းကိုအနိုင်ရပြီးရရှိခဲ့တဲ့ကာရာဘောင်းစုဖလားဟာသူရရှိခဲ့တဲ့စုဖလားတွေထဲမှာအထူးစပက်ရှယ်စုဖလားဖြစ်တယ်လို့ပြောလိုက်ပါတယ်ကလော့ကကျွန်တော်ရဲ့နှစ်20အသွင်းမှာဒီစုဖလားကအလွယ်ကူဆုံးနဲ့စပက်ရှယ်စုဖလားပါပဲကျွန်တော်ရဲ့အမွေရဲ့နှစ်ကိုလည်းကျွန်တော်ဂယူးမဆိုင်နိုင်ပါဘူးဒီတစ်ခုကိုဖန်တီးဖို့ဒီမှာရှိနေတာမဟုတ်ပါဘူးဒါကထူးခြားပါတယ်ဒီပွဲမှာဖြစ်ပျက်ခဲ့တာတွေကယူသွတ်ဖို့ကောင်းပါတယ်ဒီစုဖလားကကျွန်တော်တို့နဲ့ထိုက်တန်ပါတယ်လို့ပြောကြခဲ့ပါတယ်လီဗာပူးအသင်းနဲ့ချက်စီအသင်းတို့ကစားခဲ့တယ်။ကာရာဘောင်းဖလားဖို့လူပွဲမှာလီဗာပူးအသင်းကဘန်ဒိုင်းရဲ့အချိန်ပိုမှာတွင်းယူခဲ့တဲ့ကိုကြောင့်တကူကူမရှိတဲ့အနိုင်ရပြီးချန်ပီယံဆုကိုရယူနိုင်ခဲ့တာဖြစ်ပါတယ်။လီဗာပူးအသင်းဟာကာရာဘောင်းဖလားစုဖလားကိုစံချိန်နဲ့စံချိန်မြောက်ရယူနိုင်ခဲ့တာဖြစ်တယ်လို့ကလော့အတွက်လည်းလီဗာပူးအသင်းဒီပြပွား၈ခုမြောက်စုဖလားလည်းဖြစ်ခဲ့တာပါ။လီဗာပူးအသင်းဟာဒီပွဲမှာဆာလတ်၊ဒေါဝင်ဘလူးနဲ့အာလိုနဲ့ဂျိုတာတို့အပါအဝင်အဓိကကစားသမားအများအပြားထံရာကြောင့်မပါဝင်နိုင်ခဲ့ပါဘူး။အဲ့ဒါကြောင့်ဒီပြကလော့ဟာဒီပွဲမှာအသက်20နဲ့အောက်ကစားသမား5ဦးအထိအသုံးပြုခဲ့ရတယ်လို့ပွဲပြီးဆုံးချိန်မှာလီဗာပူးအသင်းရဲ့ပြင်းပြအသက်ဟာ22နှစ်အောက်တာရှိတာဖြစ်ပါတယ်။ယူနိုက်တက်အသင်းနောက်ခံလူကောင်းကယ်ရီနဘီကကလော့ရဲ့ကလေးတွေဟာဘီနီယံမောင်းနဲ့ခြေပြီးသုံးဆွဲခဲ့တဲ့ချက်စီအသင်းကိုအနိုင်ယူခဲ့တယ်လို့ပြောကြခဲ့ပါတယ်။အနိုင်ကိုသွင်းရှင်အသင်းကောင်းဆောင်ဗန်ဒိုက်ကတော့လီဗာပူးကစားသမားဖြစ်ရတာအလွန်ကုန်ယူတယ်လို့စူပလာရယူအပြီးမှာပြောခဲ့ပါတယ်။ဗန်ဒိုက်ကဒါကပရိသတ်တွေအတွက်ဖြစ်ပြီးပျော်ရွှင်ကြပါနှစ်သင်းစလုံးအတွက်ပြင်းထန်တဲ့ပွဲဖြစ်ခဲ့ပြီးအခွင့်အရေးတွေလည်းရခဲ့ပါတယ်။လီဗာပူးအသင်းကောင်းဆောင်အဖြစ်ပထမဆုံးစုဖလားကိုကျွန်တော်ကင်မြောက်နိုင်ခဲ့တာပါ။ဒီကလပ်ရဲ့အစိပ်အပိုင်းဖြစ်ခွင့်ရလို့အလွန်ကုန်ယူမိတယ်လို့ကောင်လေးတွေအတွက်လည်းဂုဏ်ယူပါတယ်။ကျွန်တော်တို့နောက်ထပ်စုဖလားတွေထပ်ပြီးရယူနိုင်ဖို့မျှော်လင့်တယ်လို့ပြောကြခဲ့ပါတယ်။လီဗာပူးအသင်းဟာဒီရာသီပရီးမီးယားလိပြိုင်ပွဲမှာအမှတ်ပေးစရာကိုဦးဆောင်ထားတယ်လို့ FA ဖလားပြိုင်ပွဲမှာပစ္စမအဆင့်နဲ့ယူရိုပါလိပြိုင်ပွဲမှာ16သင်းအဆင့်ကိုရောက်ရှိနေတာကြောင့်ဒီစုဖလားတွေကိုရယူနိုင်ဖို့လည်းပြတ်မှတ်ထားနေတာဖြစ်ပါတယ်။